အားလုံးမင်္ဂလာပါကျွန်တော်နာမည်က Diamond Peacock Crab ပဲဖြစ်ပါတယ်ဒီဗီဒီယိုကတော့ကျွန်တော်ဘာလုပ်မှာလဲဆိုတော့ကျွန်တော်အရင်ကတစ်ခါမှမလုပ်ဘူးပဲဗျာအာဒါဘာကတရေဗီဒီယိုကျွန်တော် reaction လုပ်ရအောင်ဘောနော် okay ဆိုတော့အရင်ကြောက်ဖို့ကောင်းတယ်နှလုံးယောဂတည်းကြည့်လို့မရအောင်လမ်းပြီးသေးပုံမယ် okay ဆိုတော့ဗီဒီယိုလေးကိုနှလုံးယောဂရှိရလို့မကြည့်ပါဘူးကျွန်တော်တရေ reaction နဲ့ဗီဒီယိုလုပ်ဖြစ်ပါတယ်ဆိုတော့အားလုံးပဲကျွန်တော်လိုက်ကြည့်ပါဦးနော်Okay so ဒီ video လေးကိုကျွန်တော်မစားရင်မှကျွန်တော်ပြောနေတာပါပဲဆိုတော့ကျွန်တော် channel ကို subscribe လုပ်ပေးပါလူတွေဘယ်သူမှကျွန်တော်ကို subscribe မလုပ်တာပါဘူးခင်ဗျာအဲ့တော့ကျွန်တော် video လေး subscribe လုပ်ပေးပါအားလုံးကျေးဇူးတင်ပါတယ် Okay so ကြောက်စားမယ်လား Okay ဆောင်းရဲကြောက်ဖို့ကောင်းတယ်ဗောနော်ကြာOkay တကယ်ထွက်လာပြီညို Wait whatYo, yo, what? Huh? You're not a good guy.